2000နဲ့ VIP ဟက်အပ်ကိုအသုံးပြုပြီးတော့ဆော်ကနေတယ်ပါကျွန်တော်တို့အခုစားလိုက်မဲ့ပုံစံက100 200 600 1400 3000 6500 14000စသဖြင့်စားလိုက်မှာဖြစ်ပါတယ်ကျွန်တော်ထုံးစံအတိုင်းဒီဘယ်ဘက်တောက်ကဒီမင်းကြောင်းလေး3ကြောင်းနှိပ်ပြီးကျွန်တော် floating window ခေါ်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီ head application နဲ့ဝင်လိုက်ပါမယ်ဒီနေရာမှာအကောင့်မဖွင့်ရသေးတဲ့သူတွေကဒီနေရာမှာကျွန်တော်ဖုန်းနံပါတ်ထည့်မယ်ပြီးရင်စကားဝတ်ထည့်ပြီးကျွန်တော်အကောင့်ဖွင့်လိုက်ရပါတယ်အကောင့်ဖွင့်ပြီးသားသူတွေကတော့ကျွန်တော်ဝင်ရောက်ရန်ဆော်နေပြီပါပြီးရင်ဒီမှာကျွန်တော်တို့အကောင့်ဖွင့်တော့ထည့်ခဲ့တဲ့ဖုန်းနံပါတ်ရယ်ပြီးတော့စကားဝတ်ရယ်ကျွန်တော်ပြန်ပြီးထည့်ရပါမယ်email နဲ့ဖွင့်ထားတဲ့လူတွေကလည်းဒီ email ဖြစ်လို့ဝင်ပြီးတော့တစ်ချက်နေပြီးတော့ဒီနေရာမှာကျွန်တော်အကောင့်ဖွင့်တော့ Gmail နဲ့ပြီးတော့ဒီစကားဝတ်နဲ့ကိုထည့်ပြီးတော့ဒီ login ဆိုတာလေးနှိပ်ပြရပါမယ်ဒါဆိုရင်ကျွန်တော်တို့စစ်လို့ဒီအကောင့်ထဲရောက်ရမှာပေါ့နော်ပြီးရင်ကျွန်တော်တို့ခုဆော့မှာ wingo game ကိုကျွန်တော်တို့10မိနစ်ကိုဆက်ပြမှာဖြစ်ပါတယ် wingo game 10မိနစ် okay ခုကျွန်တော်ဒီအပေါ်က show ဆရာလေးတစ်ချက်နဲ့လုပ်ပါမယ်သူကအကြည့်ကိုပြထားတဲ့အတွက်ကျွန်တော်တို့အကြည့်ကိုကျွန်တော်တရားနဲ့စထုတ်ဖြစ်ပါတယ် okay ဒီပတ်မနေလိုက်ပါဗျာOkay နောက်တစ်ပွဲတော့ကျွန်တော်စပြနေစီပါမယ်အကြည့်ကိုပြထားတဲ့အတွက်ကျွန်တော်အကြည့်ကိုတရားထုတ်လိုက်ပါမယ်ဗီဒီယိုကနည်းနည်းရှည်မှာဆိုရတော့ကျွန်တော်နည်းနည်းကြော်ထားလိုက်ပါတယ်Okay ကျွန်တော်လောရပါတယ်ပြီးရင်ကျွန်တော် show ဆိုတာကိုထည့်လိုက်ပါမယ်သူကအကြည့်ပြထားတဲ့အတွက်ကျွန်တော်အကြည့်ကို200နဲ့စပြီးတော့စားဆက်လိုက်ပါမယ်100 200 600 1400 3000 6500 14000စသဖြင့်စားလိုက်မှာဖြစ်ပါတယ်โอเคကျွန်တော်လဲပါရင်ကိစ္စမရှိဘူးကျွန်တော်စားဆက်လိုက်မယ်ဒီက600နဲ့စားလိုက်ပါမယ်အကြည့်ကိုကျွန်တော်600နဲ့စားလိုက်ပါမယ်1 2 6 14 30 65 140စသဖြင့်စားလိုက်မှာဖြစ်ပါတယ်โอเคကျွန်တော်နိုင်လိုက်ပါနော်ကျွန်တော်အစနဲ့ပြန်စပါမယ်show ဆရာတို့နှိပ်လိုက်မယ်သူကအသေးပြထားတဲ့အတွက်ကျွန်တော်အသေးကိုတရားနေပြီးပြန်ပြီးတော့အစထုတ်မှဖြစ်ပါတယ်ကျွန်တော်တို့9-8 ဆလောက်ထိတော့ပြင်လာကောင်းပါတယ်โอเคကျွန်တော်လွယ်ရတယ်ပေါ့ဗျာ show ဆရာလေးထွန်းနေမယ်အသေးပြရတဲ့အတွက်အသေးကိုကျွန်တော်200နဲ့စားပြန်လိုက်ပါမယ်โอเคကျွန်တော်ထပ်လဲတယ်ပေါ့နော်ကျွန်တော် show ဆရာနှိပ်ပြီးကျွန်တော်စားထပ်လိုက်ပါမယ်အသေးပြရတဲ့အတွက်ကျွန်တော်အသေးကိုဒီက600နဲ့လိုက်ပါမယ်โอเคကျွန်တော်အများဆုံး3လလောက်ထိပဲစားလိုက်ပြရမယ်ပြီးရင်ကျွန်တော်တို့ show ဆိုတာနေပြီပါတေးပြလိုက်တော့ကျွန်တော်အသေးကိုကျွန်တော်တရားနဲ့ကျွန်တော်စထုတ်မှဖြစ်ပါတယ်โอเคကျွန်တော်လွယ်ရတယ်ပေါ့နော် show ဆိုတာထည့်နေပါမယ်အကြည့်ကိုကျွန်တော်200နဲ့ထပ်ပြီးတော့စားလိုက်ပါမယ်โอเคကျွန်တော်နိုင်လိုက်ပါနော်နိုင်တော့ကျွန်တော်အစအနေနဲ့တရားနဲ့ပြန်ပြီးတော့စထုတ်ပြရပါမယ်သူကအကြည့်ကိုပြလိုက်တော့ကျွန်တော်အကြည့်ကိုတရားနဲ့ပြန်ပြီးတော့စထုတ်ပြပါမယ်โอ
Okay လဲရတယ်ပေါ့နော်ကျွန်တော်တို့ show လို့ထည့်နေပြီးတော့ကြီးဆိုတာပြလိုက်တော့ကျွန်တော်200နေစပြီးတော့စားလိုက်မှာဖြစ်ပါတယ်ဒီ application ကတော့ကျွန်တော်10မိနစ်တော့ပဲစားလို့ရတယ်ပေါ့နော်ကျွန်တော်တို့ငွေများထည့်ပြီးတော့စောင့်ကြည့်နေလို့ရတဲ့အတွက်ကတော့ဒီ application လေးကအသင့်တော်ဆုံးဖြစ်ပါတယ်Okay လဲရတယ်ပေါ့နော်လဲရင်ကျွန်တော်တို့ show ဆိုတော့တက်နေမယ်အသေးပြထားတဲ့အတွက်ကျွန်တော်အသေးကိုကျွန်တော်6ဆနဲ့စားလိုက်မှာဖြစ်ပါတယ်100 200 600 1400စသဖြင့်စားလိုက်မှာဖြစ်ပါတယ်Okay ကျွန်တော်ရပါပြီပေါ့နော်ဒီမှာဆက်လာပြီးတော့ကျွန်တော်အញ្ញံ့ကိုရှာလို့ရပါတယ်ဒီ application ကတော့ကျွန်တော်အခုဆော့ပြနေအများဆုံး3ဆလောက်ထိပဲတက်ပါတယ်